Hi အားလုံးမင်္ဂလာပါနော်ဒီဗီဒီယိုလေးမှာ AutoCAD ရဲ့ frame command လေးအကြောင်းပြပြပေးမယ်နော် existing point ကနေအကွာအဝေးတစ်ခုသတ်မှတ်ပြီး line ဆွဲချင်တာ copy or move လုပ်ချင်တာစတဲ့ command လေးမှာ frame command လေးကိုဘယ်လိုထည့်သုံးလို့ရတယ်ဆိုတာလေးဆွဲပြပေးမယ်နော် Let's get started